နေစဉ်ဝုပြုကိုကိုွယ်ခြင်းယေရှုအနိုင်ရရှိသည်သူ၏တည်ရှိမှုကိုကြိုးဆိုခြင်းဒီဇင်ဘာလ9ရက်သူ၏ပြည့်စုံစေခြင်းငါစကားဒီကအချိန်တန်လျင်ပြည့်စုံလိမ့်မည်လုကာအခန်းကြီး1အငယ်20ကျွန်ုပ်၏ရောက်ခမသည်ကျမ်းစာကိုလေ့လာရန်အလွန်ဆရာထက်သန်သောကြောင့်သားတဦးဖြစ်ခဲ့ပြီးသူသည်တပိုက်ချင်းစီကိုလေ့လာရင်သူမိုင်လီလာမှုကိုစားဆောင်တစ်ခုတွင်သူမှတ်တမ်းတင်ထားခဲ့လေရှိပါသည်။ဇာခရီးစကားပြောရန်စွမ်းရည်ဆုံးရှုံးခဲ့သည့်အကြောင်းကိုသူမိုင်အမြင်ကိုကျွန်ုပ်ဖတ်ခဲ့ရသောအခါကျွန်ုပ်ပြောနေခဲ့မိသည်။သူမကဇာခရီးကိုအတန်တိတ်စေသောကြောင့်ဖျားသခင်ကိုကြည်စုတင်ပါသည်။ထို့သူအားဖြင့်သူ၏တန်တရားများနှင့်မယုံနိုင်ခြင်းများကိုသူမပြောပြနိုင်တော့ပါ။သူ၏မှတ်ချက်သည်ရဲစရာကောင်း၍မှန်ကန်ကနှစ်ဆိုင်သည်ဟုကျွန်ုပ်ထင်ပါသည်။ဖျားသခင်သည်သူ၏ကတိတော်ကိုပြည့်စုံစေမည့်အကြောင်းကိုဇာခရီးယုံကြည်ရန်သူ့မှာအခက်အခဲရှိခဲ့သည်ဟုတင်ပြထားခဲ့ရာသူသည်အကျိုးရှိမည့်စကားကိုသူပြောနိုင်ခဲ့လိမ့်မည်မဟုတ်ပါ။ဇာခရီးကဲ့သို့လူသားများအနေဖြင့်မဖြစ်နိုင်သည့်အရာများနှင့်ကြိမ်ပေါင်းများစွာတွေ့ကြုံခဲ့ရသောအခါကျွန်ုပ်၏မပြတ်မကွက်လှုပ်ထုံလုံနည်းတစ်ခုကမတင်ကားချင်းနှင့်မယုံကြည်ချင်းသာဖြစ်သည်အရွယ်လွန်ပြီးဖြစ်၍အမြုံဖြစ်သောသူ၏ဇနီးအလိရှက်ဘက်အတွက်မေရှိယအတွက်ရှိတော်ပြည့်မည့်တားတယောက်ကိုကိုဝင်ဆောင်ရမည့်ကိစ္စသည်လူသားအနေဖြင့်မိခဲ့သူမျှမဖြစ်နိုင်ပါချေဇာခရီးကထိုသူဖြစ်ရမည်ကိုသူမိခဲ့သူသိရမည်နည်းဟုမိခဲ့သောအခါကောင်းကင်တမန်ကငါသည်ဖျားသခင်အထံတော်၌ခစားတော်ကပြည်လာဖြစ်၏သင်ကိုနှုတ်ဆက်၍ဤဝတ်မြောက်စရာတရင်ကိုကြားပြောစီခြင်းကငါကိုစေလွတ်တော်မူ၏။တင်သည်ငါစကားကိုမယုံသောကြောင့်ဤအကြောင်းအရာမဖြစ်မီနှင့်တိုင်အောင်စကားမပြောနိုင်ဘဲအလျက်နေလိမ့်မည်။ငါစကားဒီကအချိန်တန်လျင်ပြည့်စုံလိမ့်မည်ဟုပြောဆို၏။လုကာအခန်းကြီး1အငယ်19-20ဆန့်ကျင်ဖက်အနေနှင့်မာရိသည်တန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသရေတီမီဟုတရင်ကိုရရှိခဲ့သောအခါဖျားသခင်တက်နိုင်တော်မမူသောအမှုမရှိသည့်အတွက်မာရိသည်နာခံမှုဖြင့်တုန်ပြန်ခဲ့သည်ကိုရော၏စကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေဟုဝန်ခံခဲ့သည်ဇာခရီနှင့်မာရိဆက်ကြားရှိသောတူငီချင်းများသည်လည်းထိမိချင်းရှိလှပါသည်နှစ်ယောက်လုံးထံသို့ဂါပြေလာရောက်ရှိလာသည်နှစ်ယောက်လုံးအားကလေးမွေးဖွားမိအကြောင်းနှင့်နှစ်ယောက်လုံးကထူအရာများမိခဲ့သူဖြစ်နိုင်မည်ကိုစဉ်းစားနေခဲ့ကြသည်။နှစ်ယောက်လုံးအားမကြောက်ရံပြောခဲ့၍နှစ်ယောက်လုံးကကလေးကိုရရှိမည်နမိတ်လက္ခဏာကိုကတိပြုချင်းခံခဲ့ရ၍ကလေးများသည်ရွေးနှုတ်ခြင်းအစီအစဉ်အတွက်မိသည့်ကန္တာကပါဝင်ရမည်ကိုလည်းပြောပြချင်းခံခဲ့ကြရသည်။ထို့နောက်မှကောင်းကင်တမန်ကပြန်ထွက်ခွာခဲ့သည်။သို့တော်လည်းနှစ်ယောက်ထဲကမာရိသည်ဖျားသခင်၏နှုတ်တော်ထွက်အတိုင်းမဖြစ်နိုင်သောအရာကပြည့်စုံလာမည်ကိုယုံကြည်ခဲ့သည်လူသားအနေနှင့်ပြောရလျှင်ကျွန်ုပ်၏ကယ်တင်ခြင်းသည်မဖြစ်နိုင်ဟုပြောရမည်ဖြစ်သည်သို့တော်ကျွန်ုပ်တို့လက်ခံရရှိခဲ့ပြီးသောသတင်းကောင်းဝဲမြောက်ပွဲရာသတင်းကိုကျွန်ုပ်တို့သည်ယုံကြည်နိုင်ကြပါစေကျွန်ုပ်၏ကယ်တင်ခြင်းသည်ပြန်လည်ရွေးရုပ်ခဲ့ပြီးဖြစ်၍အရာခတ်သိမ်းသည်လည်းဖျားသခင်၏နှုတ်ကပတ်တော်အတိုင်းပြည့်စုံလာလိမ့်မည်ဖြစ်သည်